အဲ့ဆိုတော့ဒီဗီဒီယိုမှာကြည့်လို့ရှိရင်ကျွန်တော်နဲ့အောင်တော့ဘယ်လက်တစ်ခုတည်းမှာပဲပတ်လောက်ထားပါဘာလို့လဲဆိုတော့ကျွန်တော်ဒီဗီဒီယိုမှာကော်နာမက်ဂရီဂါရဲ့နာမည်ကျော်ဘယ်လက်သီးရဘာလို့အရင်အပြင်းနေရလဲဆိုတာကိုပြောရရင်နိုင်ငံသားဥမာပညာရှင်တွေလေ့လာထားရေးဘာမျိုးကျွန်တော်တို့လည်းပြန်လေ့လာပြီးတော့အနည်းငယ်ပြောပြပြီးတော့ကျွန်တော်တို့လည်းအရင် process လည်းမဟုတ်ဘူးဘာကောင်ကြီးမှလည်းမဟုတ်ပါဘူးဒါပေမဲ့လည်းဒီအားလုံးသိနေကြတော့ကျွန်တော်ကိုယ်ပိုင်နဲ့ကော်နာရဲ့လက်သီးရဘာလို့အဲ့လောက်တောင်ပဲအပြင်းနေရလဲဆိုပြီးတော့တော်တော်လေးစိတ်ဝင်စားခဲ့တဲ့အချိန်ရှိပါတယ်အားကြောင့်မလို့လေလုံးဝဒီနီးစနစ်ပိုင်းဗီဒီယိုတွေကိုလုံးဝနိုင်နဲ့ချီပြီးတော့လေ့လာကြရအောင်အေးဗီဒီယိုတွေကတွေးစစ်တက်တွေကိုကျွန်တော်အနည်းငယ်ပြောပြပေးသွားမှာဖြစ်ပါတယ်အဲ့ဆိုတော့ပထမဆုံးအချက်ကကော်နာမက်ဂရီဂေါ်မှာတခြားဖိုက်တာတွေနဲ့မတူတဲ့စတန်နေထားရှိပါဘာလို့လဲဆိုတော့ကျွန်တော်စောက်မောဖိုက်တာဆိုညာရှင်ညာနဲ့ရှေ့ထားတယ်ပုံမှန်ဖိုက်တာဆိုဒီလိုနေထားပါပုံမှန်ဖိုက်တာဆိုလို့ရှိရင်ဒီလိုညနေရင်းနိုင်နေထားမှာတော့ကော်နာမက်ဂရီဂေါ်ကတော့စတန်ကိုကျယ်ပြီးတော့ကရာတေဒါမှမဟုတ်ပြီးတော့တိုက်ကွန်ဒိုစတန်အနေနဲ့ပို့တူပါစတန်ကိုကျယ်ပြီးတော့သူကခဏကိုလုံးဝဒီလိုမျက်နှာမူတာပါပြိုင်ပတ်နဲ့90ဒီဂရီနေထားပါအဲ့ဒါဘာသာချက်ရှိလဲဆိုတော့ကျွန်တော်ဒီလိုရှေ့ဆုံးမှာမျက်နှာမူလာလိုက်လို့ရှိရင်လက်သေးထိုးလို့ရှိရင်ခြေထောက်လက်ရည်ပဖုံးထည့်ပြီးထိုးရတယ်ဒါကတော့ပုံမှန်ဒီလေ့လာမှုရဲ့သူအတိပါရှေ့ဆုံးမှာဒီလိုရှေ့ကိုမျက်နှာညှိနှိုင်းထားလို့ရှိရင်ကျွန်တော်နှဲ့ရလို့ရတဲ့အနေထားကဒါကုံပါပဲပြောရရင်အငယ်က90လောက်ပဲထည့်လို့ရပါကော်နာမျိုးက180ထည့်လို့ရကျွန်တော်ဒါဆိုလို့ရှိရင်ဒါဆိုထည့်လို့ရအကုန်ပါပဲကျွန်တော်လည်းဘယ်တန်တော့မဟုတ်ဘူးဒါပေမဲ့အနည်းဆုံးတော့သူသေးတယ်တော့ဘယ်အနေထားတော့ပြကော်နာမီကောရဲ့အနေထားမှာဆိုလို့ရှိရင်သူကလက်ကဒီနောက်အထိရှိနေဝိုက်လို့ရတယ်ပြီက90မကပါ180နီးပါးလောက်ရှိရှိကျွန်တော်ဒီသူသွားတဲ့အင်္ဂါကိုကြည့်ပါကျွန်တော်ပုံမှန်အတိုင်းဆိုလို့ရှိရင်ဒီလောက်ပဲထိုးလို့ရတယ်ကော်နာမီကောကဒီအနေထားနေဆိုတော့ဒါလောက်ကြီးသွားလို့ရအားကြောင့်မလို့လေသူအများစုစတာပ်လုပ်တဲ့ဟာသူ့ရဲ့ဘယ်ထောက်လက်သည်အဆုံးမှာအပြိုင်ဘက်ကိုရှိနေအောင်လို့အမြဲတမ်းထားတာဖြစ်ပါတယ်ဘာလို့လဲဆိုတော့သူ့လက်သည်ဟာဒီ180ဒီဂရီထည့်လို့အပြင်းတယ်နောက်တစ်ချက်ကသူအကွာအဝေး distance management အရန်ကောင်းပါဘာလို့လဲဆိုတော့ကျွန်တော်ဒီနေထားမှဆိုရင်ကျွန်တော်ဒီနေထားတော့ဆိုလို့ရှိရင်လက်သည်ကထွက်ပြီးတော့အားပြည့်တော့မရောက်သေးဘူးပြိုင်ဘက်ကိုထိနေပါလက်သည်ရဲ့အကောင်ဆုံးဒီအရှိန်အပါဆုံးအနေထားကဒီလက်သီးအဆုံးပါနဲ့ပြီနဲ့နဲ့ပြီးသွားရည်ဒီလက်သီးအဆုံးပါလက်သီးအရှိန်ပါတော့မှာလက်သီးမဆုံးငယ်ဒလားလောက်ဆိုလည်းအရှိန်မပါဘူးဒီအဝေးကိုရောက်သွားလို့လိုက်ထိုးရခါကြလို့ရှင်လည်းအရှိန်မပါဘူးလက်သီးရဲ့အဆုံးမှာထားကော်နာမန်ကောကသူ့ဒီသူ့ရဲ့ဒီလိုမျိုးစတန်ပြီးတော့သူ့ရဲ့ဒီ distance management ဒီပြိုင်ဘက်ကိုကိုလိုချင်တဲ့အကွာဝေးမှာထားရတဲ့ပညာရပ်ပေါ်မူပေါင်းပြီးတော့သူ့ရဲ့ဒီဘယ်ဘက်အလဲထိုးပါวะအရန်ကိုမြင်လားဥမာဆိုလို့ရှိရင်ကော်နာမန်ကောချိန်လို့ရှိရင်ဒီလိုမျိုးချိန်တာများပါသူဒီဒီဘက်လောက်ကိုမြှောက်တယ်မြှောက်ပြီးလို့ရှိရင်ထိုးရဲ့ချိန်ကြလို့ရှိရင်လို့ထိုးချတာကျော်ပြန်ဘက်ကိုဒီလိုကန်ပြီးလို့ရှိရင်ပြန်ဘက်ကဒီ group အကွာဝေးလောက်ရောက်ပြီးဆိုတာ ਨੇ တခါရေးထိုးချာဖြစ်ပါပုံမှန်အဲ့လိုမျိုးလောက်တော့ဘာအားနေချက်တွေရှိသွားလဲဆိုရင်တော့အဓိကစန့်ကျင်သွားတော့ကန်ခံနိုင်ပါဒါဆိုရင်ပွဲကြီးနဲ့ပွဲတော်ဆိုလို့ရှိရင်ဒီခြေောက်ကိုတော်တော်လေးကိုကန်ထားရမယ်အဓိကစန့်ကျယ်သွားလို့စန့်ကျယ်ဝိန်းနှစ်ခုကတော်တော်လေးကိုဒီပုံမှာမူတည်သွားရအောင်ကြောင့်ကန်ခံလို့ရှိရင်ခြေောက်ကပို့ပြီးတော့နာပါအဓိကတော့နောက်တစ်ချက်ကကော်နာမန်ဝေဘောကတော်တော်လေးကို relax ဖြစ်ပါကျွန်တော်တို့တတိလို့လို့ရှိရင်ဂျိုင်းဒီလိုနေထားနေပြီးတော့အဲ့လို state ဖြစ်နေတာမဟုတ်ဘူးလုံးဝသူကပေါ့ပါပါနဲ့ပေါ့ပါကိုလုံးဝအကုန်လုံးကို deliver လုပ်လိုက်ပေါ့ပါအကုန်လုံးကိုဒီ master တဲ့နေရာမျိုးမရှိဘဲနဲ့ပါဝါကုန်လုံးတစ်ဖောင်းနဲ့ထုတ်လွှတ်နိုင်သူထုတ်လွှတ်တဲ့ပုံကခြေထောက်ကနေလှည့်လိုက်တယ်လှည့်ပြီးလို့ရှိရင်ပဖုံးကနေသွားတယ်ပြော့ဒီနေထားတယ်ပါဝါလုံးဝတပြေးတည်းဒီသူ့ခန္ဓာကထွက်သွားအောင်အားကြောင့်မလို့လက်သီးကအပြင်းလာဖြစ်ပါအဓိကတော့ကျွန်တော်ဒီနေ့ပြောပြပေးသွားတာကကော်နာမန်ကောလက်သီးကဘာလို့အရင်အပြင်းနေလဲဆိုတော့အကြောင်းအရာနဲ့ပတ်သက်ပြီးတော့ဒီစနစ်အနှင်းငယ်လေးကိုကျွန်တော်ပြောပြပေးသွားဖြစ်ပါတယ်ကျွန်တော်လည်းတိတိကျကျမှတ်စလို့ပြောတာဖြစ်တဲ့အတွက်ကြောင့်မလို့အမားကြီးပါရင်လည်းနားလည်ပေးကြဖို့မေတ္တာရက်ခံပါ